ကျွန်တော်ရုံးလုံးကနေအတွက် web file တစ် file ကိုစတင်ပြီးတော့တိဆောက်ပါမယ်။ရှေ့ရောက် video file တွေမှာကြံပြခဲ့သလိုပဲကျွန်တော်တို့သတ်မှတ်လိုတဲ့folder ထဲမှာကျွန်တော်တို့ web file တစ် file တိဆောက်မယ်။ကျွန်တော်ကတော့ desktop ပေါ်မှာပဲလွယ်ကူတိဆောက်ပြလိုက်ပါမယ်။ folder new ကနေတစ်ဆင့် web file တစ် file ပို့လိုက်မယ်။နာမည်ပေးလို့ရပါတယ်။သို့မဟုတ်အလုပ်ပြီးအားပဲနာမည်ပြန်ပေးလို့ရပါတယ်။နာမည်ကိုတော့သေချာပေးပါနားလည်လွယ်တဲ့လူကိုလည်းပေးဖို့ကြံပြပါတယ်။ web file တစ် file ရပြီဆိုရင်ကျွန်တော်တို့ကကျွန်တော်အနေနဲ့အကြံပြုလိုတာကတော့အပိုင်း2ပိုင်းအချက်6ချက်နဲ့ကျွန်တော် correction ချထားပါတယ်ပထမဆုံးအပိုင်း1အနေနဲ့ကျွန်တော်တို့ဟာဘယ်စာရွက်အမျိုးအစားမှာရိုက်မလဲ A4 legal မှာ site A4 site legal site နဲ့ရိုက်မယ် downline ရိုက်မလားအများလိုက်စာရွက်မှာရိုက်မလားစဉ်းစားပါတယ်ပြီးပေါင်းသတ်မှတ်ချက်တွေဘယ်လိုထားမလဲစဉ်းစားပါတယ်အပိုင်း1ကိုလုပ်ဖို့တော့ကျွန်တော်ကပေါ်ပါတဲ့အပိုင်း1ကိုပြုလုပ်ဖို့အတွက် layout dashboard test bar ရဲ့ layout ကိုသွားပါတယ် base setter ဆိုတဲ့ group တွေက box ကိုခေါ်လိုက်ပါတယ်တော်များများကတော့ margin ဒီမှာပဲကျွန်တော်ကပြောခဲ့တဲ့အချက်3ချက်ကိုဒီနေရာမှာပဲသွားပြီးတော့ပြောင်းလဲကြပါတယ်ကျွန်တော်အနေနဲ့ကတော့ပြောင်းလဲလို့ပါဘူး box ကိုခေါ်လိုက်ပါမယ်ကျွန်တော်တို့ပြီးတော့ဒီနေရာမှာလည်း downline layer လိုက်ဆိုတာကိုကနဦးစဉ်းစားပါမယ်မစဉ်းစားမနဲ့ margin တွေကိုအရင်သတ်မှတ်ပြီးလို့ကျွန်တော်ကအလျားလိုက်လို့ရွေးချယ်ပြရမယ်ဆိုရင် margin တွေကပြန်ပြောင်းသွားတတ်ပါတယ်အဲ့တော့ကျွန်တော်က downline layer လိုက်ကိုစဉ်းစားပါတယ် downline လို့သိချတဲ့အချိန်ကြာမှာဆုံးဖြတ်ပြီးတဲ့အချိန်ကြာမှာပဲကျွန်တော် margin တွေကိုသက်ဆိုင်ရာရုံးလုံးကသတ်မှတ်ချက်အတိုင်းတိစောက်ပါတယ် margin နဲ့ downline layer လိုက်ဆိုတဲ့အချက်နှစ်ချက်ကိုရွေးချယ်ပြီးပါပြီတတိယနောက်တစ်ချက်အနေနဲ့ကတော့စာရွက်အမျိုးအစားတွေတွားရွေးချယ်ပါတယ် A4 legal ကျွန်တော်တို့ဘိန်းလုံးနဲ့ mouse နဲ့ချွေပြီးတော့တိစောက်လို့ရတယ်လို့ B ရလည်းတိစောက်လို့ရပါတယ် A4 ရွေးချယ်လိုက်ပါတယ်ပြီးကျွန်တော်တို့ကအပိုင်း1ရဲ့အချက်3ချက်ကိုပြည့်စုံသွားပြီဖြစ်တဲ့အတွက် OK ပေးလိုက်ပါတယ်ပြီးကျွန်တော်တို့ကအပိုင်း2အနေနဲ့စာရွက်လုံးအမျိုးအစားကိုဘယ်စာလုံးမျိုးစားနဲ့ရိုက်မလဲ site ဘယ်လောက်နဲ့ရိုက်မလဲစဉ်းစားပါတယ်ဘယ်လေးညာညီညာဆိုတဲ့ justify ဘယ်ကစာရိုက်မလားလေးရိုက်မလားညာစာရိုက်မလားဆိုတာစဉ်းစားပါတယ်အဲ့အတွက်အပိုင်း2ကိုကျွန်တော်က home dash ထဲမှာတော့လောက်ပါတယ်အဲ့ဒါတွေက font ဆိုတဲ့ group ထဲမှာစာလုံးအမျိုးအစားသတ်မှတ်ပါတယ်အရွယ်အစားသတ်မှတ်ပါတယ်ပြီးကျွန်တော်တို့ကတတိယတစ်ချက်ဖြစ်တဲ့ဘယ်လေးညာညီညာဆိုတဲ့ justify ဆိုတဲ့လေးခုတွေကကျွန်တော်တို့ဟာ justify ကိုပဲရွေးချယ်ပါတယ် left ဆိုတာကိုမရွေးချယ်ပါဘူးစာအုပ်ဘယ်ကနေစာရိုက်တာလောက်ဆောင်ချက်ချင်းတူညီပြီးတော့ညာကိုအဆုံးသတ်မချုံမလာတွေဖြစ်နိုင်တဲ့အတွက်အများဖြင့်justify ကိုပဲအများအားရွေးချယ်ပြီးအသုံးပြုပါတယ် lab ကိုရွေးပြီး343ထားရှိကြပါတယ်ဆိုရင်ညာဘက်အဆုံးသတ်တွေမလှပါဖြစ်တဲ့အတွက်လုံးဝကိုအဆင်မပြေလို့မသုံးသင့်ဘူးလို့ပြောချင်ပါတယ်တော့အပိုင်း2ပိုင်းအချက်6ချက်ကိုဆောင်ရွက်ပြီးသွားပါပြီကျွန်တော်တို့လုပ်ငန်းဆောင်တာတွေကိုစတင်ပြီးတော့ဆောင်ရွက်လို့နိုင်ပါပြီအလုပ်ကိစ္စတွေကျွန်တော်တို့ကသုံးဆွဲပါတယ်တကယ်တော့ကျွန်တော်တို့ကဒီလိုမျိုး foundation တွေကိုဖိုင်တစ်ခါဖွင့်တယ် foundation တစ်ခါရှာတယ်အချက်ပိုင်းတစ်ပိုင်းအချက်6ချက်နဲ့သွားမယ်ဆိုရင်ကျွန်တော်တို့အနေနဲ့အချိန်ကြီးကြံ့ကြတယ်လို့ယူဆနိုင်ပါတယ်အဲ့အတွက်ကျွန်တော်တို့ကဒီအပိုင်းတစ်ပိုင်းအချက်6ချက်ကိုအရန်တင်အနေနဲ့တစ်ခါတည်းသတ်မှတ်ထားလို့ရပါတယ် software မှာပါနေတဲ့ default setting ကိုကျွန်တော်တို့343ထားရှိနေတဲ့ setting နဲ့အစားထိုးလို့ရပါတယ်အဲ့အတွက်ပထမကျွန်တော်ပိုင်း1ရဲ့လောက်ဆောင်ချက်တွေလေးကိုသွားမယ် base setup ကိုသွားပါမယ်ပြီးရင်ကျွန်တော်တို့ဒီနေရာမှာကျွန်တော်343ထားအများဆုံး343ထားရှိတဲ့ setting တွေကိုထားပါတယ်ဒီ polar legal လား343ထားရှိတဲ့ legal ဆို legal A4 ဆို A4 ရွေးပါတယ် margin တွေကိုသတ်မှတ်ပါတယ်downline လေးရလိုက်လဲစဉ်းစားပါတယ်ဒီနေရာမှာရွေးချယ်ကြပါတယ်ပြီးရင်ကျွန်တော် OK ကို terminate ကနေဘယ်ဘက် down မှာရှိတယ် server တစ်ခုကိုနှိပ်လိုက်ပြီးတော့ yes ပေးလိုက်ပါတယ်ပြီးရင်ကျွန်တော်တို့ home ဒုတိယကဏ္ဍအတွက်ကိုသွားမယ်ကျွန်တော်ဒီနေရာမှာစာလုံးအမျိုးအစားရွေးအစားကိုသတ်မှတ်လို့ရပါမယ်ညာတောင်းရှိတဲ့ box ကိုခေါ်လိုက်ပါမယ်ကျွန်တော်ဒီနေရာမှာစာလုံးအမျိုးအစားအရွယ်အစား regular ပို့တင်မလားပို့တင်မှုဖြစ်တယ် regular အတိုင်းပဲထားပါတယ်ပြီးရင်ကျွန်တော်တို့ကဒီနေရာ set တဲ့ box ဆိုတာလေးကိုအဟောလေးပြောင်းလိုက်ပါမယ် OK ပေးလိုက်ပါမယ်ပြီးရင်အပိုင်း2ရဲ့တတိယဆက်ဖြစ်တဲ့ဘယ်လဲညာညီနေတာပေါ့နော်စာအုပ်ဘယ်ရိုက်မလားလဲရိုက်မလားညာရိုက်မလားဆိုတဲ့ဆုံးဖြတ်ချက်မှာကျွန်တော်တို့က justify ကိုပဲထားမယ်ဒီနေရာမှာတခါတည်းသွားမြည်ပဲနဲ့ paragraph ရဲ့ box ကိုခေါ်လိုက်ပါမယ်ပြီးရင်ကျွန်တော်ဒီနေရာမှာ right mass နေရာမှာ justify လေးကိုရွေးလိုက်ပါမယ်ပြီးရင်ကျွန်တော်ထုံးစံတိုင်း set တဲ့ပုံသွားမယ် all document လေးပြောင်းလိုက်ပါမယ်ပြီးရင် OK ပေးလိုက်ပါမယ်GI အသာချက်ကကျွန်တော်တို့ဒီ web file တစ်ပိုင်းရိုက်ပြီးတော့နောက်ထပ် file တစ်ပိုင်းကိုထပ်ပြီးတော့ဒီ file ကိုပိတ်ပြီးတော့နောက်ထပ် file တစ်ပိုင်းတိစောက်ပါလဲနောက်ထပ်အလုပ်တစ်ခုတော့ file တစ်ပိုင်းတိစောက်တဲ့အချိန်မှာ file တစ်ပိုင်းရောက်ရှိလာပါတယ်
အဲ့ဒီဖိုင်မှာကျွန်တော်တို့ setting တစ်ခုကိုပြောင်းလဲပြီးသားဖြစ်တဲ့အတွက်အသစ်သတ်မှတ်ထားတဲ့ software ရမဟုတ်ဘဲနဲ့အသစ်သတ်မှတ်ထားတဲ့343တာရှိတဲ့ setting auto ရောက်ပြီးသားဖြစ်တဲ့အတွက်ကျွန်တော်ကစာအုပ်စတင်ရိုက်လို့ရပါပြီအဲ့အတွက်အလုပ်တွေလည်းပို့ပြီးတင်ကြနိုင်ပါတယ်အဲ့တော့အလုပ်တစ်ခု web file တစ်ပိုင်းစတင်မယ်ဆိုလို့ရှိရင်ဒီအပိုင်းနှစ်ပိုင်းဆက်6ချက်ဆိုတဲ့ခန္ဓာလေးကိုစနစ်ကြသုံးဆွဲပြီးမှနောက်ကဏ္ဍအလုပ်တွေကိုဆက်လုပ်တင်ပါတယ်တချို့တွေကဘာအားနဲ့ချက်အားသာချက်ရှိတယ်ဆိုရင်ကျွန်တော်တို့ motivate တစ်ခုကိုထည့်ရမယ့် box ကိုမသိဘဲနဲ့ဖန်တီးနေတယ်လို့ပါပဲအလားပါဆုံးဖန်တီးပြီးတာမှာထည့်ရမယ့် box နဲ့အဝင်ကြမဖြိုးလို့ပါတယ်ဒါမျိုးကျွန်တော်ကဒီနေရာမှာစာတွေရိုက်ပြီး sprint ထုတ်တဲ့နေရာမှာရိုက်လိုက်တဲ့စာ letter A4 လီကမရွေးထားတဲ့အတွက် letter ဖြစ်နေပါတယ်ထုတ်လိုက်တဲ့စာရွက်က A4 ဖြစ်နေတဲ့အတွက် setting လေးတွေလွယ်မှာပေါက်လွယ်ပေါက်လိုက်ပါတယ်အဲ့တော့ကျွန်တော်တို့ဒီဆောက်ထားတဲ့စာအတိုင်းအတိအကျမထွက်ဘူးတဲ့အတွက်မထွက်တဲ့အတွက်အားနည်းချက်တွေအများကြီးဖြစ်နိုင်ပါတယ်ဒါပေမဲ့လည်းကျွန်တော်တို့လည်းစာတင်တိဆောက်ပြီးတော့အသုံးပြုမဲ့စာရွက်ကိုဒီစကားကနဦးတွေတိဆောက်ပြီးတော့ဒီဖန်တီးမဲ့စနစ်ရသုံးဆက်ပြီးတော့ print ထုတ်မယ်ဆိုရင်ကျွန်တော်ကိုယ်တိုင်ဖန်တီးထားတဲ့စာရွက်အတိုင်းအတိအကျထွက်မှာဖြစ်တဲ့အတွက်ဒီနည်းလမ်းကိုပဲသုံးဆက်တင်မှာတော့အကြံပြုချင်ပါတယ်ဆက်လက်ပြီးတော့ one number တဲ့သင်ခန်းစာလေးတစ်စင်းတွားဖို့အတွက်တွားကြရအောင်အတူတူသင်ကြားပြီးတော့လေ့လာကြပြီးတော့ပညာတွေဖြတ်ကြတာ